အားလုံးပဲမင်္ဂလာပါဗျာဒီနေ့ဗီဒီယိုလေးမှာတော့အချက်ပြုတ်ကိုဝါသနာပါတဲ့ကျွန်တော်ရဲ့တင်ငယ်ချင်းတွေအတွက်ကုန်ကြားစိတ်တက်တက်တာနဲ့လူလဲကူကူချက်ပြုတ်စားတော့လို့ရတဲ့ကျွန်တော်တို့ဟင်းချက်နီလေးတစ်ခုမျှော်ပြပေးတော့မှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီကစွန်ရွက်နဲ့မှုနဲ့ပေါ့နော်ပေါင်းပြီးတော့ပေါ့နော်ပုံမှန်ကြော်စားနေကြမှုကစွန်ပုံစံမျိုးမဟုတ်ဘဲနဲ့ဒီမှုကစွန်ပေါ့နော်ချင်းဆက်ဟင်းရဲ့ချန်နီလေးကိုမျှော်ပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ပူပူလောင်လေးနဲ့ပေါ့နော်ထမင်းနဲ့နယ်ခတ်ပြီးစားမယ်ဆိုရင်ဒီဟင်းလေးတစ်ခွက်သေးနဲ့ပေါ့နော်အစားလို့အဆင်ပြေပါတယ်ဗျာနော်အဲ့တော့ကျွန်တော်တင်ငယ်ချင်းလေးကုန်ကြားစိတ်တက်တက်တာနဲ့အရင်စားလို့ကောင်းတဲ့မှုကစွန်ချင်းဆက်ဟင်းရဲ့လေးကိုအိမ်မှာကိုယ်တိုင်လိုက်ချက်စားလို့ရအောင်ဘယ်လိုချက်လဲဆိုတော့ပြအောင်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါအောင်ဗျာပထမဆုံးအနေနဲ့ကျွန်တော်ကတော့ကစုံရွက်ကိုဓာတ်နဲ့ပြီးမှဖြစ်ပါတယ်။ဒါကျွန်တော်တို့လက်လေးနဲ့ပေါ့နော်အညွန်လေးတွေကြီးတင်မယ်ဆိုရင်လည်းရပါတယ်။ကျွန်တော်ကတော့ဓာတ်လေးနဲ့ပဲကျွန်တော်အရင်ကိုဖြတ်ထုတ်လိုက်မယ်။ပြီးရင်ကျွန်တော်တို့ကျန်တာလေးတွေပေါ့နော်ဓာတ်လေးနဲ့ပဲပိုင်းပေးလိုက်မှဖြစ်ပါတယ်ဗျာနော်။ကျွန်တော်လက်လေးနဲ့တင်မယ်ဆိုရင်လည်းရပါတယ်။ကျွန်တော်တို့ဓာတ်နဲ့ပဲလွယ်လွယ်ကူပဲပိုင်းလိုက်တာဖြစ်ပါတယ်။ပြီးသွားရင်တော့ကျွန်တော်ဓာတ်ကိုရေနဲ့တန်ချင်းတော့ဆေးကြောပေးရအောင်ဖြစ်ပါတယ်။ကစုံရက်ကိုကျွန်တော်တို့ရေဆေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဂျိုင်းလေးပဲပေါ့နော်ကစုံရက်လေးမြုပ်သွားအောင်ဂျီလေးထည့်ပြီးတော့ရေစိမ်ပြီးတော့ထားထားပြီးမှဖြစ်ပါရဲ့ဗျာမှုကတော့ကျွန်တော်10သားလောက်အသုံးပြုထားပါတယ်ကစုံရက်တစ်စီးနဲ့မှု10သားချက်မှဖြစ်ပါရဲ့ဗျာနော်အဲကျွန်တော်သုံးထားတဲ့မှုကနည်းနည်းလေးတော့ကျွန်တော်တို့အိတ်ထဲမှာထုတ်ထားတာကြာသွားလို့ပေါ့နော်နည်းနည်းလေးတော့ဘယ်လိုပြောမလဲဟိုနည်းနည်းလေးတော့မလက်တလို့လေးဖြစ်နေရပေါ့နော်ဒါပေမဲ့ကောင်းပါသေးတယ်ကျွန်တော်ဗီဒီယိုမှာပြထားတဲ့လိုမျိုးလေးအမြင်လေးတွေဖြစ်သွားအောင်လှုပ်ဆောင်ပေးရမှာဖြစ်ပါရဲ့ဗျာနော်ကျွန်တော်ဒါလည်းဓာတ်နဲ့လီမယ်ဆိုလည်းရပါတယ်ကျွန်တော်လက်လေးနဲ့ပဲအသားလေးပဲဖွာလိုက်တာပေါ့နော်ကျွန်တော်တို့မှုဝင်လေးတွေကိုလည်းဗီဒီယိုမှာပြထားသလိုမျိုးပေါ့နော်ကျွန်တော်တို့အမြင်လေးဖြစ်တော့လှုပ်ဆောင်ပေးပြီးရင်ကျွန်တော်ရေနဲ့တန်းချင်းတော့ဆေးကြောပေးရမှာဖြစ်ပါတယ်ဗျာမိုးတော့ကျွန်တော်တို့ရေဆေးပြီးသွားရင်ရေတွေပြောင်းနေအောင်ပေါ့နော်စစ်ပြီးတော့ဒီပကံလေးထဲမှာပဲထည့်ထားပြီးမှာဖြစ်ပါတယ်။မိုးနဲ့ကစွန်ရွက်နဲ့ပေါ့နော်ကျွန်တော်ချင်းဆက်ဟင်းရည်လေးချက်မှာဖြစ်လို့ကျွန်တော်ငေုပ်သီးလေးလည်းထည့်ပါမယ်။ငေုပ်သီးကိုကျွန်တော်အနီတောင်လေးတုံးထားပါတယ်။အစိမ်းတောင်တုံးမယ်ဆိုရင်လည်းရပါတယ်ဗျာနော်။ငေုပ်သီးကိုတော့ကိုယ်အဆက်စားနိုင်စားနိုင်တဲ့လောက်ထည့်လို့ရရပါတော့ကျွန်တော်100တောင်းကျော်ကျော်လောက်ထည့်ထားပါတယ်။ငေုပ်သီးကကျတော့ကျွန်တော်ဗီဒီယိုမှာပြထားသလိုပေါ့နော်။အလဲရနေပြီးတော့ဒီဓာတ်လေးနဲ့ပေါ့နော်ချမ်းပေးထားမှာဖြစ်ပါတယ်ဗျာနော်။ဓာတ်ပြားရိုက်ပြီးတော့ထည့်မယ်ဆိုရင်လည်းရပါတယ်။ကျွန်တော်တော့အလဲရနေချမ်းပြီးတော့ထည့်မှာဖြစ်ပါတယ်။ကျက်တုံနီလေးနှလုံးနဲ့ကျက်တုံဖြူလေးအတက်ကြီးပေါ့နော်၅တက်လောက်လည်းအသုံးပြုထားပါတယ်ကျွန်တော်ကျက်တုံနီကိုတော့ပုံမှန်ပေါ့နော်ပပလေးပဲလှိမှာဖြစ်ပါတယ်ကျက်တုံဖြူကိုကျွန်တော်တို့ဓာပြရိုက်ပြီးတော့ပေါ့နော်နှုတ်နှုတ်ဆက်မှာဖြစ်ပါတယ်အခုဗီဒီယိုလေးကိုကြည့်နေတဲ့ကျွန်တော်ရဲ့တင်ငယ်ချင်းဟာအချက်အပြုတ်ကိုဝါသနာပါလို့အခုလိုမျိုးဟင်းချက်နီဗီဒီယိုလေးတွေကိုအမြဲတမ်းလေ့လာခြင်းနဲ့ဆိုရင်ဟင်းချက်နီတွေကိုအမြဲတင်ပေးနေတဲ့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးရင် Subscribe ခလုတ်လေးကိုနှိပ်ပြီးတော့ဗီဒီယိုအသစ်တင်တိုင်းလေ့လာလို့ရအောင်ဘေးနားလေးရခေါင်းလောင်းလေးကိုလည်းနှိပ်ထားပြီးပို့တောင်းဆိုလိုက်ပါရစေဗျာမုတ်ကစုံချင်းဆက်ဟင်းရီလေးစပြီးတော့ချက်ဖို့အတွက်ကျွန်တော်မီးဖွင့်မယ်ပြီးရင်ဒဲဝိုးတင်မယ်ပေါ့နော်ဒဲဝိုးထဲမှာကျွန်တော်တို့စီလေးအနေငယ်ထည့်မှာဖြစ်ပါတယ်ဗျာနော်စီကတော့အရင်အများကြီးမသုံးပါဘူးနည်းနည်းလေးပဲသုံးထားပါတယ်စီလင်းနေငယ်တော့ပူလာပြီဆိုရင်တော့ကျက်တုံပြူနဲ့ကျက်တုံကြီးကိုထည့်ပြီးတော့ကျွန်တော်တို့စီတက်မှာဖြစ်ပါတယ်ကျက်တုံနီလေးတွေပေါ့နော်နည်းနည်းတော့နှိုးလာတဲ့ဒီခဏတော့လေးမှုလေးမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုမှာပြထားသလိုကျက်တုံနီလေးတွေပေါ့နော်နည်းနည်းတော့နှိုးလာတဲ့ဒီမှုလေးပြီးရင်တော့ခဏတော့ရေနဲ့တန်ရှင်းအောင်ဆေးကြောထားတဲ့ကျွန်တော်တို့မှုလေးကိုထည့်မှာဖြစ်ပါတယ်မှုထည့်ပြီးတော့ကျွန်တော်ခဏတော့လေးမှုလေးမှာဖြစ်ပါတယ်မိုးထည့်ပြီးရင်တော့ခဏလောက်ငွေမယ်ပြီးသွားရင်ဒီထက်ကိုအရသာကြီးထည့်မှဖြစ်ပါရယ်ဗျာ။လက်ဖက်စားစွန်းနဲ့ကြက်သားမုံတစ်စွန်းထည့်ပါမယ်။အရှုံမုံတော့လက်ဖက်စားစွန်းနဲ့တဝက်ခန့်လောက်ထည့်ပါမယ်။အဲကြက်သားမုံရှုံမုံကိုကျမ်းမာရေးကြောင့်မသုံးကျင်တဲ့သူတွေကကြက်သားမုံရှုံမုံမထည့်ဘဲနဲ့စားပဲထည့်လို့ရပါရယ်ဗျာနော်။ငပိကိုပေါ့နော်ထမင်းစားစွန်းနဲ့တဝက်ခန့်လောက်လေးကိုကျွန်တော်ရေလေးအနည်းငယ်နဲ့ဖြော်ပြီးတော့ထည့်မှဖြစ်ပါရယ်ဗျာနော်။အဲကျွန်တော်ငပိရေရောပြီးရင်ကျွန်တော်ရေထည့်ပြီးသွားရင်ငံပြားကြီးလည်းထည့်မှဖြစ်လို့ကျွန်တော်စားမထည့်တော့ပါဘူးဗျာနော်။ကြက်သားမုံရဲ့အရှုံမုံရဲ့ငပိရေထည့်ပြီးတော့နည်းလောက်လေးရောသမားမှွေပြောပါတော့မှုလေးနည်းလောက်ကြက်သွားတဲ့အထိကျွန်တော်မှွေပေးမှာဖြစ်ပါတယ်။ဟောဒီလိုနေထားလေးရအောင်အရသာကြီးနှံ့တော့မှွေပေးပြီးရင်တော့ကျွန်တော်ရေထဲမှာဖြစ်ပါလိမ့်ဗျာနော်။ကျွန်တော်ရေကိုတော့နှိမ့်တော့ပကံလုံးအကြီးနဲ့တစ်လုံးထဲမှာဖြစ်ပါတယ်။ရေကတော့ပုံများလို့ချင်းများထဲပါနည်းနည်းလို့ချင်းလည်း short ထဲလို့ရပါတယ်။ရေလေးနည်းနည်းလောက်ပွက်လာပြီဆိုရင်တော့ကျွန်တော်တို့ငံပြားရေထဲမှာဖြစ်ပါတယ်။ငံပြားရေကိုကျွန်တော်ထမင်းစားစွန်းနဲ့ပေါ့နော်အဲတစ်စုံခွဲလောက်လေးထဲပါမယ်ဗျာနော်။ကျွန်တော်စားလည်းမသုံးထားဘူးဆိုတော့ငံပြားရေလေးနည်းနည်းလေးများလေးထဲထားပါတယ်။အရသာအချိုးစားကြတော့ကျွန်တော်တို့ပေါ့နော်ကိုထဲတဲ့ရေပမာဏပုံမူတည်ပြီးတော့ပေါ့နော်အပေါ်ငံလေးကိုစိတ်ကြိုက်ပြီးတော့လိုတို့ပူချော်လေးလုပ်လိုက်ကြပါဗျာကျွန်တော်ထည့်ထားတဲ့အရသာချိုးစားတော့ကျွန်တော်သုံးထားတဲ့ရေပမာဏနဲ့ကျွန်တော်အတွက်တော့ဖွက်တည်ပဲဖြစ်ပါလိမ့်ဗျာနော်ကျွန်တော်အရသာထည့်မယ်
ပြီးရင်ကျွန်တော်တို့မြေဥသီးလေးထည့်မှာဖြစ်ပါတယ်ကျွန်တော်ချုံငံရတာတွေအားလုံးအဆင်ပြေသွားပြီဆိုရင်တော့ကျွန်တော်အချင်ရတာအတွက်တမ်းမြာသီးလေးကျွန်တော်၃စိတ်လောက်ညှစ်မှာဖြစ်ပါတယ်ဗျာနော်ဒီနေရာမှာကျွန်တော်တမ်းမြာသီးပဲသုံးထားပါဘောနော်အကယ်၍ဘောနော်တမ်းမြာသီးအချင်ရတာကိုမသုံးညို့ဆိုလို့ရှိရင်ကျွန်တော်ဗီဒီယိုမှာပြထားသလိုဘောနော်ဂန်းကောင်ငရုတ်ရှင်ကိုအသုံးပြုပြီးတော့ဂန်းကောင်ငရုတ်ရှင်လေးကိုဘောနော်ထမင်းစားစွန်းနဲ့တက်ဝက်လောက်လေးထည့်ပြီးတော့အသုံးပြုလို့ရပါတယ်ဗျာကျွန်တော်ကတော့တမ်းမြာသီးနဲ့ပဲပြုလို့တာဖြစ်ပါတယ်တကယ်ကြီးလို့စိတ်ကြိုက်လို့လို့ရအောင်ပြပြပေးရဖြစ်ပါတယ်ဗျာနော်ကျွန်တော်မှုလေးလည်းကြက်သွားပြီအရသာလေးလည်းအဆင်ပြေသွားပြီဆိုလို့ရှိရင်တော့ခုနကတော့ကျွန်တော်တို့ရေဆေးပြီးတော့ဗောနော်ရေစိန်ထားတဲ့ကစွန်ရွက်လေးတွေကိုထည့်ပြရအောင်ဖြစ်ပါတယ်ကစွန်ရွက်လေးတွေထည့်ပေးပြီးသွားရင်တော့အရသာအပေါငယ်လေးမြည်ကြည့်ပါမယ်အရသာလေးလည်း okay သွားပြီးတော့ကစွန်ရွက်လေးလည်းကြက်သွားတဲ့အနေအထားကြီးရောက်သွားပြီဆိုရင်တော့ကိုသုံးဆောင်မဲ့ပကံလေးထဲမှာထည့်ပေးလိုက်ပါမယ်အားလုံးပြီးဆုံးသွားပြီဆိုရင်တော့ခြင်ဆက်အရသာလေးနဲ့အရန်အောင်စားလို့ကောင်းတဲ့မှုကစွန်ခြင်ဆက်ဟင်းရည်လေးကိုရရှိပြီဖြစ်ပါတယ်တကယ်ချင်းတို့ရေကျွန်တော်အခုချက်ပြသွားတယ်မှုကစွန်းချင်းဆက်ဟေးလေးရဗျာချက်ရတာလွယ်ကူမြန်ဆန်ပြီးတော့ချင်းဆက်ရတာလေးနဲ့တကယ်ကိုတောက်လို့ကောင်းပါတယ်ကုံချားစိတ်လည်းတက်တာတယ်ဗောနော်အကျွန်တော်တို့ဗျာအမီးအနေနဲ့သုံးဆောင်မယ်ဆိုရင်လည်းအဆင်ပြေသလိုထမင်းတွေပိုင်းနဲ့နေဖက်ပြီးတော့စားမယ်ဆိုရင်လည်းတကယ်ကိုစားလို့ကောင်းပါတယ်ကျွန်တော်ထမင်းနဲ့တော့စားမှာပြတော့နော်ဒီတိုင်းလေးပဲနည်းလေးတောက်ပြပါမယ်ဟောဗျာဒီထက်မှုပဲလေးဆိုတကယ်ကိုစားလို့ကောင်းပါတယ်ရှင်းကြရတာလေးနဲ့ပေါ့နော်နောက်ဆုံးမကြခဏလှုပ်စားပြပါတယ်အတောက်တက်စားတဲ့အချိန်မှာလည်းအမီးအနေနဲ့လည်းအဆင်ပြေတယ်ဗျခမင်းစားတဲ့အချိန်မှာလည်းခမင်းနဲ့နေဖက်ပြီးစားမယ်ဆိုရင်ပုံကြစီတက်တာပြီးတော့ရှက်ရတာလေလွယ်ကူမြန်ဆန်တဲ့အတွက်ကြောင့်တကယ်ကိုအဆင်ပြေပါတယ်ကျွန်တော်ရဲ့တကယ်ချင်းနေအိမ်မှာမိုးနဲ့ကစုံရကြိုက်တဲ့သူတွေဆိုရင်လိုက်ပြီးတော့ချက်စားကြည့်ကြပါလို့အားလုံးအကြံပေးလိုက်ပါတယ်အခုကျွန်တော်မျှဝေပေးလိုက်တဲ့ဒီမှုကစွန်းချင်းဆက်ဟင်းချက်နီးလေးရပါတော့အချက်ပြုတ်ကိုဝါသနာပါတယ်ကျွန်တော်ရဲ့တင်ငယ်ချင်းတွေအတွက်အကျိုးဆုံးတရားရှိစေခဲ့ရတဲ့ဆိုရင် like and share လေးနဲ့ပေါ့နော်လိုအပ်သူလူအများစုရအောင်ပြန်လည်မျှဝေပေးကြတာကိုတောင်းဆိုပါတယ်အခုဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးကြသူတယောက်ချင်းစီတောင်ကျေးဇူးများကြီးတင်ပါတယ်ဗျာနော်နောက်ထပ်တင်မယ်ဟင်းချက်နီးဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆောင်တွေ့ကြမယ်ဗျာတဒါ